ဝင်ချလာတာမလဲလေဟောမြန်မာပြန်နေအခုထပ်ဝင်နေတော့မလားဝင်နေတော့ဝင်နေတော့ဒီလောက်ဒီအာနာသိန်းနေလို့ဘာလို့ဖြစ်တယ်ဖြစ်နေတယ်ပြည်ပြည်ဟိုတရင်ရရအဲဒါမကွက်ဖြစ်နေတော့မြန်မာပြန်ထပ်ဝင်လာတာရှိနေသေးတယ်ထပ်ဝင်လာတာတို့ကဒီမြောက်ဒီတို့ဒီချင်းမိုင်တို့ဘက်ကနေပြီးတော့ဝင်လာတာဝင်လာတာပေါ့ဟုတ်ကဲ့ဒီအပေါ်လီကျောင်းလမ်းဒီလာတဲ့လူသမားတွေရှိလားအော်လမ်းကနေပေါ့ကိုတော
ဲ့ဘက်ကလက်ဝင်နေကြတာဝင်အောင်လို့ကဒီစစ်ဆိုးကနေပြီးတော့ဖန်တီးပြထားသလိုဖြစ်နေတယ်ကျွန်တော်အမြင်စစ်ဆိုးရဆိုမြန်မာစစ်ဆိုးရဒီဒီထိုင်းစစ်ဆိုးရစစ်ဆိုးကဘာကြောင့်လဲဆိုတော့တစ်ချိန်လုံးကမှကျွန်တော်တို့ဒီလူသမားလူပိုင်ဝင်လက်မှတ်တွေပါတယ်ထည့်ခဲဖြစ်တဲ့အချိန်မှာစစ်ဆိုးက open တော့ပြီးပြီရောအော်ဒါလည်းလူမလို့အကုန်လုံးပြီးနေတာဟောအဲ့ဒီတော့အဲ့တော့အရင်တော့ကရင်ကျွန်တော်တို့ဟိုလှုပ်လက်မဲ့ပြဿနာနဲ့ကြည့်ကြံ့နေတဲ့မြန်မာနိုင်ငံသားတွေအခုတို့ခွင့်ရေးရတော့သူဆက်တယ်သူဆက်တယ်နဲ့အကုန်ပြေဝင်လာကြတာလေဟောဟုတ်ကဲ့ဟုတ်ကဲ့အဲ့တော့လောလောဆယ်တော့စီပြေမှုစီပြေတယ်လို့ထင်ရပေမဲ့ရေရှည်ညာနောက်ရေရှည်မှာတော့တစ်ခါရောက်ကြလိမ့်မယ်ဒီလိုဟောဟုတ်ပြီဗျာဘာကြောင့်လဲဆိုတော့နေချိုင်ဝင်လက်မှတ်တာရထားတာဟုတ်ကဲ့လှုပ်လို့ခုနမမရကြဘူးဟောဟုတ်ကဲ့ဟုတ်ကဲ့ဆိုလိုတာဟုတ်ကဲ့လှုပ်လက်တွေ့လှုပ်ချိကြဟောဒီလိုမျိုးဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ကျွန်တော်အမြင်ပြောရရင်တော့သိပြီးတော့လားတာတော့သိမကောင်းဘူးပြည်ပြောင်းလဲမှုကအခုတရားဝင်ရှင်းရင်းစရာအရာရောပို့ချင်းချင်းဆက်သွယ်ဆောင်ရွက်မှုအရာရောပေါ့ဟိုဒီဘာချိုင်ဝင်းကျင်မှာရောက်နေတဲ့မြန်မာရွှေပြောင်းလို့တို့တမဘလောက်လောက်ရှိမြခံမှန်းလဲဟောကျွန်တော်အမြင်တော့သိကြုံနေနှစ်သိန်းကျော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 ်ဆိုဒီမဟာဆိုင်တစ်ခုလေးတွေဟုတ်ကဲ့အခုရောက်လာတဲ့လူသိကျော်ဆိုသိကျော်ရောက်လာတာကြီးပဲသိကျော်တယ်သိကျော်တော့အားလုံးစုစုပေါင်းဆိုဘယ်လောက်လောက်ရှိသွားမယ်ထင်လားအရင်တော့ဆိုလို့ရှိရင်ဒီမဟာဆိုင်မှာမဟာဆိုင်တနေရာတည်းဆိုရင်3သိန်းကျော်လောက်ရှိတာမဟာဆိုင်တနေရာလေဩဖူးခက်ကလေ5သိန်းလောက်ဟုတ်ကဲ့ဖူးခက်တစ်ခုလေး3သိန်း4သိန်းလောက်ရှိတာဒီမှာကဩငါဒါအဲ့အဲ့ဒါမှကျွန်တော်တို့ဒီနှစ်ခုတည်းတွင်ပဲ8သိန်းလို့ဆိုတော့တသန်းနီးနေပြီဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဩဒါကျန်တဲ့နေရီမပါသေးဘူးပါသေးဘူးပါအစစ်စပေါင်းဆိုကျွန်တော်နေ2တန်းလောက်ရှိမှာဒီမှာ3တန်းကျော်2တန်းလောက်ခါဘူးခင်ဗျ3တန်းကျော်လောက်ရှိတယ်3တန်းကျော်3တန်းကျော်ဒီတန်းတိုင်းနိုင်ငံတွေကိုဟာအဲ့တော့ကျွန်တော်အရေးကြီးဆုံးသိချင်တာကရောက်ရှိလာတဲ့ရွှေပြောင်းတို့သမားတွေရဲ့ကလေးသူငယ်တွေပညာရေးအတွက်ပေါ့နော်ဘလို့ကလေးသူငယ်ဘလို့မိဘမွေးတဲ့ကလေးသူငယ်အတွက်ကိုအတန်းပညာလေ့လာဝင်ရှိတယ်လေအဲများသောအားဖြင့်ဒီဘောပါမစ်တွေပတ်စပို့တွေတရားဝင်မရှိဘဲနဲ့ဒီခိုးချောင်ကိုယ့်ရဲ့အခြေချနေတဲ့မိသားမိဘတွေရဲ့တာသမီတွေအတွက်ကောပညာရေးအခွင့်အလမ်းဘလို့တွေရှိနေတယ်အဲ့ဒါလေးကိုတည်ချင်တာကျွန်တော်အဲ့တော့ကျွန်တော်မြင်ပြောရရင်တော့ဆယ်စုနှစ်ဆယ်စုနှစ်ပြောရလိမ့်မယ်ဟုတ်ကဲ့ကျွန်တော်မြင်ခဲ့တဲ့ဆယ်စုနှစ်နှစ်စုလောက်မှာတော့ဟုတ်ကဲ့ဒီမက်ဂရက်နေရာတာသမီရဲ့ပညာရေးလုံးဝကိုမရခဲ့ဘူးခေတ္တရှုခန္ဓာခေတ္တရှုခန္ဓာဟုတ်ကဲ့